ခဏညမှာပြည်မှုတစ်ခုခုနဲ့အချုပ်ကြခံပြီးရဲ့မြန်မာတွေကိုနေရက်ကိုပြန်ပို့ဖို့လှုံ့ဆော်ရမှာငွေကြေးပေးသူတွေကသာဦးစားပေးပြီးတော့နေရက်ပြန်ပို့နေတယ်လို့ထိုင်းရှေ့ဆိုင်မြန်မာအလို့သမားအရေးဆောင်ရွက်နေကြတွေက CNI သတင်းဌာနကိုပြောပါတယ်အဲ့လိုနေရက်ပြန်ပို့ဖို့အတွက်ငွေကြေးပေးရမှာတော့နေရက်ဒေသနဲ့လူပုဂ္ဂိုလ်အပေါ်မူတည်ကဘတ်ငွေ4000မြန်မာငွေကျပ်3သိန်းကျော်ကနေ1000မြန်မာငွေကျပ်8သိန်းကျော်အထိပေးရကြောင်းနဲ့ငွေကြေးမတက်နိုင်သူတွေအနေနဲ့နေရက်ကိုပြန်ပို့တာမခံရပဲထိန်းသိမ်းရေးစခန်းတွေမှာပဲဆက်လက်ထိန်းသိမ်းခံနေရတယ်လို့ထိုင်းချေဆိုင်မြန်မာလူထုမှရေးဆောင်ရွက်နေသူတွေက CNI သတင်းဌာနကိုပြောပါတယ်။ဒါကြောင့်မလို့လူငယ်တွေ၄ရက်၅ရက်လောက်ကဖြစ်နေဆိုကျွန်တော်အချုပ်ခံနေမှာစံနာပြအကြီးဖြစ်တယ်။ဒီဒီကိစ္စတွေမှာလည်းကျွန်တော်တို့က၁ရက်၁ရက်ကျွန်တော်တို့ကြာဟိုပြည်ပြီးလို့ရှိရင်တော့ဒါဟိုမြန်မာနိုင်ငံပြန်ပို့နေအောင်လည်းအစောအစိုးရတွေပေါ့ဒီမှာလူထုမှတန်ရာရှိနေတယ်။အဲ့ဒီကိစ္စမျိုးဖြစ်ဖြစ်ဒီလိုဆောင်ရွက်တင်တယ်။ဆက်နေနေလေးပို့ပေးနေတဲ့ကောင်ကအရင်ရောက်လာတယ်။ကျွန်တော်တို့တော့အတိအကျပြောလို့ပြောရတော့ခက်တယ်ပေါ့။ရှိရလဲတကယ်၄၅၀၀ပြီးလေထွက်ထွက်သွားတဲ့ဒီလိုချက်ကြားတယ်။ဒီလိုဆက်နွားနေဆက်ရှိရတာရနောက်အချုပ်ခန်းရှိပြီးမှ600ကျော်ဟာဒီရက်ပြန်ပြီးဆက်နွားပြန်ပြီးချစ်ပွားခဲ့တဲ့အတွက်မြမတန်ယုံလူသမားတန်အရာရှိကနေအချုပ်ခန်းတာဝန်ရှိသူတွေထိန်းသိမ်းခံထားရတဲ့လူသားကောင်းဆောင်တွေနဲ့တွားရောက်တွေ့ဆုံပြီးဒီရက်ပြန်ပို့ရေးအတွက်ညှိနှိုင်းဖြည့်ဆည်းပေးခဲ့ပါတယ်ပြည်ထောင်ကြခံပြီးလူရဲစီတဲ့မြမရွှေပြောင်းအလူသမားတွေထဲမှာဒီရက်ပြန်ပို့ဖို့အတွက်နေဝက်ခန့်ဆောင်ဆိုင်နေကြရတော့အများအပြားရှိတယ်လို့လည်းအလူသမားရေးဆောင်ရွက်နေသူတွေကပြောပါတယ်အဲငွေကြေးတစ်စုံတရာရမှပြန်ပို့တာမျိုးတွေကလည်းအထောက်ထားတွေနဲ့ရှိနေပြီးသားဖြစ်တဲ့အတွက်မြန်မာရှိကားလို့ဒီမှာဒီအချုပ်ချောက်တွေကနေပြီးတော့အိမ်ပြန်ချင်တာလည်းသူတို့အနေနဲ့ဘာမှပြောလို့မရဘူးပေါ့အထိုင်းလူရီမှုကြီးကြပ်ရေးကလူရီမှုကြီးကြပ်ရေးကသူကကားတစ်စီးပြေးမှအဲသူအဲ့လိုနေဆက်ကိုပြန်ပို့တာမျိုးတွေရှိတယ်အဲ့ဒီမှာမြန်မာတွေနဲ့ပတ်သက်ပြီးတော့တချို့တွေကြတော့လည်းဟိုထပ်ပြီးတော့၄၅၆လအဲတနစ်မီပါအထိနေရတာလည်းရှိတယ်ဒါကတော့ဟိုဟုတ်ပါဗျာဟိုကျွန်တော်တို့မြန်မာတွေကိုအဓိကပြစ်မှတ်ထားတာကတော့ကျွန်တော်တို့အစိုးရကအဲဒီလိုမျိုးကိစ္စတွေကိုအမြေတွေမှာတိတိကျကျကိုယ်နိုင်ငံသားတွေအတွက်ကူညီဆောင်ရွက်ပေးတာကိုမရှိဘူးကျွန်တော်တို့လိုအလုပ်သမားကြီးလူခွင့်ရေလှူရှာတဲ့အဖွဲ့အစည်းတွေကပဲတွားရောက်တွေ့တာမျိုးတွေဟလာမိန်းမနာမျိုးတွေတက်ဆိုင်ရာထိုင်းအာဏာပိုင်တွေနဲ့ညှိနှိုင်းမိန်းမြန်ပြီးတော့မှပြည်တော်ပြန်ဖြစ်အများဆုံးပြန်ပို့ဖို့ကူညီတာပဲရှိတယ်တကယ်တမ်းကျရင်ဒီလိုကိစ္စမျိုးတွေကိုမြေတွေမှာတိတိကျကျအစိုးရဌာနကအနေပြီးတော့မှအစိုးရချင်းအစိုးရချိတ်ဆက်ပြီးတော့မှလုပ်ပေးတင်တယ်လို့မြင်နေကြ။ငွေကြေးတစ်စုံတရာမရဘဲနဲ့ထိုင်းလာဝကလည်းအဲ့လိုမျိုးပြန်မဖို့တာတွေရှိတယ်လေ။ဒါပြေပြည်တန်ကြက်ခံပြီးတာကြောင့်နေရက်ကိုဥစွာပြန်ပို့ခံရရေးအတွက်အာဏာပိုင်တွေကိုငွေကြေးတစ်စုံတရာပေးပြီးပေမဲ့လေနေရက်ပြန်ပို့မခံရတဲ့သူတွေလည်းရှိတယ်လို့ FED မှာအလုပ်သမားတာဝန်ခံဦးမေဦးက CNN သတင်းဌာနကိုပြောပါရယ်။ဒီလူတွေပြန်ပို့တယ်ဆိုတာကျွန်တော်လက်ဆောင်ဘက်တော့ကျွန်တော်မပြောတတ်ဘူးနော်။ဒီမှာတော့ဒီကစံပို့ရတယ်ကျွန်တော်ဘက်ကနေပို့ရတာကျွန်တော်ตัวไอ้ชุบแท้มาชื่อได้ดูเนี่ยมาตัวเปลี่ยนแม้อุสิเดิมมาคือโหอาชีพชุบเยจาได้ซ้อยောက်ได้ลูกนี่อยู่น้องปู่ไปเลยป่ะเนาะเอออะไรမျိုးตัวซีดิดังนั้นไอ้ลูกปู่ได้กันมาแล้วตัวซีนอุปมาแต่ปู่ปู่ได้กันมาแล้วเจนายไตเดต้าโดดิออกบายดีเนี่ยดิอุซาไปบาสโฟบัสโลจีนแต่บายโลจีนดิคงจะซีดิบาลงเนี่ยไอ้อะไรตัวโหมันไม่ตัดไหนอยู่ป่ะเนาะโหโซยอ่ะนี่ก็ไม่แซงเนี่ยไม่ต้องบันไดกูตัวเวลาเดียวอะไรอยู่ดิดิอุซาไปปู่เนาะကရင်ပို့တယ်ဆိုရဲတယ်မှာအဲဆင်းရင်မှာတချို့ကဟိုပြဿနာအာနာပါနေပြဿနာပြီးပြီးတော့အမြန်ပြန်ဖို့တက်လောက်တာလည်းရှိတယ်လို့ကြားတယ်အဲ့ခါကျတော့သူတို့ကအဲ့လိုလုပ်တဲ့အချိန်မှာပြဿနာလည်းပြီးပြီးတော့နောက်ပိုင်းသူတို့ပြန်ဖို့မဲ့သူဒီသက်ပါမယ်နောက်သက်ပါမယ်ဆိုတဲ့ခဏမှာမပါဘဲနဲ့ဖြစ်တာပေါ့နော်ကိုဗစ်ရောဂါအခြေအနေတွေကြောင့်ပြည်တံကြခံပြီးသူတွေကိုနေရက်ပြန်ဖို့ရေးလှုပ်ဆောင်ရမှာထိုင်းဘက်ကတာဝန်ရှိသူတွေကကန့်သက်အရေးအတွက်နဲ့တာနေရက်ပြန်ဖို့နေရာဖြစ်ကြောင်းသိရပါတယ်မြန်မာတွေအနေနဲ့အဲ့ဒီအချုပ်ခန်းတွေမှာအဖမ်းဆီးခံထားရသူအများအပြားရှိတာကြောင့်လူစုပြုံပြီးနေထိုင်ရခက်ခဲတာစိတ်ပိုင်းဆိုင်ရာထိခိုက်တာကျန်းမာရေးပြဿနာတွေကြုံရတာတို့ကိုကြုံတွေ့ရတယ်လို့လည်းလူသမားရေးဆောင်ရွက်နေသူတွေကပြောပါတယ်